ပြီးခဲ့တဲ့စနေနေ့ကအထက်မှာပြီးစီယုံရင်ခီးထွက်ခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဥက္ကဋ္ဌဒေါက်အောင်ဆန်းစုကြည်ကိုမန္တလေးမြို့လူထုထောင်ပေါင်းများစွာကတောင်းတောင်းဖြားဖြားကျေးဇူးပေးရပါတယ်ရဲဦးမျိုးလေးငွင်းကနေလူလူဟော်ပြောပဲကျင်းပတဲ့အောင်ပင်လေကွင်းတလျှောက်ကြိုဆိုတဲ့လူလူကများပြားလွန်းတဲ့အတွက်သူ့အနေနဲ့အဲ့လောက်များတဲ့လူလူကိုတခါမှမတွေ့ခဲ့ဘူးလို့လေဒေါအောင်ဆန်းစုကြည်ကပြောပါတယ်ဦးဇင်းတို့ကတော့ဒီဒကမကြီးဒေါအောင်ဆန်းစုကြည်ရဲ့လောက်ရက်ဒီကိုယုံကြည်လို့ဘာလို့တို့ရဲ့လောက်ရက်ဒီကအကုန်လုံးမှန်နေဆိုတာကဦးဇင်းတို့မြန်မာနိုင်ငံနေမကောင်းကဘာကြီးတရက်လုံးကောင်သိရဲဘာလို့လဲကဘာနိုဘယ်ဆုရှင်ဟုတ်တယ်မလားကဘာနိုင်ငံအရရက်ကနေပြီးတော့သူ့ကိုစူပေါင်းများစွာပေးထားတယ်ဒါသူ့ရဲ့လောက်ရက်မှန်နေဆိုတာကဘာပညာရှိတွေလည်းသိတယ်ဦးဇင်းတို့နိုင်ငံသူနိုင်ငံသားတွေအားလုံးကလည်းပဲသိတယ်ဒါကြောင့်သူ့ရဲ့လောက်ရက်မှန်နေဆိုပြီးတော့ဦးဇင်းတို့ကယုံကြည်တဲ့အတွက်ကြောင့်မလို့တခဲနဲ့ကမကြီးလောက်ရက်တဲ့လုပ်ငန်းတွေအားရှိအောင်တန်ငါတို့တရက်လုံးကသူ့နောက်ကနေရှိတယ်သူ့ကိုထောက်ခံနေဆိုတာသိအောင်အားတက်အောင်ဦးဇင်းတို့လာကြည့်တာမန္တလေးမြို့ဟောပြောပွဲလိုပဲစကိုင်းမြို့ ARR မြို့တဲတောင်ပြည်မှာပြုလုပ်တဲ့လူမှုဟောပြောပွဲမှာလည်းပြည်သက်တောင်းပေါင်းများစွာတက်ရောက်ခဲ့ပါတယ်။အခုကျွန်တော်တို့ပြည်သူတွေကလည်းတော်တော်ကိုစိတ်ရှိနေရှိတယ်ဒီနေ့ဦးကျဲတဲ့ရဲမှာနားထောင်တာကိုကျေးဇူးတင်ပါတယ်။ကျွန်တော်အခုဒီအားနဲ့တဆင့်ဒီကိုမလာနိုင်တဲ့ပြည်သူတွေရောအားလုံးကိုစကိုင်းမှာရှိတဲ့ပြည်သူပြည်သားအားလုံးကိုစကိုင်းတိုင်းမှာရှိတဲ့ပြည်သူပြည်သားအားလုံးကိုကျွန်တော်ကျေးဇူးတင်ကြောင်းပြောပြရစေ။ပြည်သူတွေရဲ့အပေးမှုတာမရှိခဲ့လို့ရှိရင်ကျမဒီနှစ်20ကျော်ဒီလိုရပ်တည်နိုင်ခဲ့မှာမဟုတ်ပါဘူးအခုတော့ပြည်သူတွေရဲ့အပေးမှုကြောင့်ဒီလိုအနှစ်20ကျော်ရပ်တည်နိုင်လीတာမကဘဲနဲ့ပြည်သူတွေပို့တာရဲ့မေတ္တာကြောင့်မနေ့ကနေမကောင်းပါအခုနေမကောင်းတာဒီနေ့တော့အခုကောင်းသွားပါပြီလို့ပြောပြတယ်လမ်းကြောင်းဟာပိတ်နေတာဖြစ်တာကြောင့်လမ်းဟာအခက်အခဲရှိလို့လမ်းရှေ့မှာရှိတဲ့ဗကိုင်းမျိုးဟောပြောပွဲဟာတင်းငနေနေဖြစ်ပေမဲ့အာနာပိုင်တွေကဝန်ထမ်းတွေကိုမတော်နိုင်အောင်တားဆီးထားတယ်လို့လည်းသိရပါပါခင်ဗျာ